ีนี้อามาโอ้คุยใจใจด่วนบ่เนาะมาโรนี่โอ้ playlist เนี่ยปาร์ตี้เลยบ่อ๋อมานี่ได้แม่เปียวมาแม่มานี่คืนอะไรไม่สวยเนี่ยมาบ่ตะเงินชิ้นนี่เนี่ยบ่เนาะมองมานี่เนี่ยดีโลแม่มาปาร์ตี้เล่นหลุดแต่บ่มามาคุยแล้วแล้วส่งไปเนี่ยบ่ฮะตริยาเหมี่ยวคุยบ่เนาะโอ้ดีโลမျိုးหลุดตาတော့มาดา2เจ็งเหมี่ยวบ่มาดุริยาคุยตรงอ่ะတော့มาလမ်းမထိုးပဲပြီးတော့ဒီလိုမျိုးတော့မဟုတ်ဘူးအမခင်မရတဲ့အမလမ်းမလာထိုးပေးတဲ့အမှုပညာရှင်တွေလည်းရတာစားတာတော့လုံးခဲ့ဘူးလေ။အုံးဒီတစ်ခါကကြတော့ဦးကနောက်ပိုင်းကဒီလို playlist လေးလေးလုံးကြတော့လေအမလည်းအမခွေလေးကိုညိုပြီးတော့နားထောင်စေချင်တာနဲ့အမခင်မရတဲ့လူတွေဖြစ်ပြီးလုံးဖြစ်တာ။အမဒီခွေထဲမှာနှစ်ယောက်မှစုံလဲဆိုဖြစ်တယ်ပေါ့နော်။တစ်ယောက်ကအမညီမလေးဝေလာရီရဲ့နောက်တစ်ယောက်ကကြော်ကြော်ပိုင်မှုရဲ့ဟုတ်ကဲ့ဟုတ်။ဟုတ်နည်းနည်းပါတော့ဆိုဖို့ရှိရင်ညီမလေးဟုတ်အမကတော့ခွေရတဲ့ချင်းလေးနည်းနည်းဆိုပြမယ်သုံးလေးပုံပေါ့နော်ကျွန်တော်ကတော့ကျန်တဲ့လူတွေမှာသူတို့တချင်းလေးဆိုပြချင်းပြမှာပေါ့အော်ဒီနေ့ကမှန်တော့တတော်များအောင်မဖိတ်တယ်တတော်များမအားလားဟိုပွဲရသည်လေးအားလုံးကနေမှာကြီးပဲမြားပါဒီတို့စုံနေရပဲတတော်များလည်းလာခြင်းပြီးတော့မှအမပွဲလေးမလာနိုင်ဘူးပေါ့နော်အဲ့တော့ဟိုရှိတဲ့လူတွေနဲ့ပဲအမတို့ဒါလေးပျော့ပျော့တာပေါ့နော်ကျန်တာတွေကတော့မှသူတို့ရောက်ပြောင်းမှခွေလက်ဆောင်သွားပြီးတော့မယ်ဟုတ်အမအရင်နှစ်ကမှတချင်းရှိုးစုံနေရပဲအဲတော့ဟိုအကြံပန်ကိုလေအမတိုးသွားလဲပြီးခဲ့တဲ့နှစ်တည်းတော့အဲ့လိုဆိုပြီးခဲ့တဲ့နှစ်ကလည်းအမလိုသချင်းနေဆိုနေတာပဲအခုလည်းသချင်းနေဆိုတယ်ဒါပါပဲဒီလိုပဲဖြတ်တတ်တာအမရန်ကုန်မှာသချင်းဆိုရင်ပဲရှိမယ်ဒီမှာလည်းဟုတ်ကဲ့အခုလာမယ်နှစ်တက်ပါပေါ့နော်2020အခုမှပြည်သက်ကြီးအားလုံးပဲပေါ့နော်စင်ချတာကိုကျမ်းပါပါစေသူပါရည်လေးအများကြီးတွတ်တက်ပါစေပျော်ရွှင်ပါစေလို့တော့ဘာပြီးလဲအေဂျင့်ပြီးတော့တာယာပျော်ရွှင်ပါစေသူပါရည်တွတ်တက်ပါစေဟုတ်အမကတော့ဟိုဒီ19ကတော့အမတို့လည်းလည်းကြက်တဲတဲ့နှစ်ပေါ့နော်နည်းနည်းလေးအမကိုအိတ်ဆောက်တာနဲ့ပါနဲ့အမနည်းနည်းလေးငွေကြေးပိုင်းမှာကြက်တဲတယ်။နောက်အလုပ်ပညာလုပ်တင်ကြတော့လေအမတို့တွေဒီနှစ်ထဲမှာကွဲတွေကတိတိတသာနေသွားတယ်ဟုတ်ဟုတ်အဲ့လားလေးတော့နည်းနည်းရှိရဟုတ်